အားလုံးမင်္ဂလာပါခင်ဗျာကျွန်တော်တို့အခုမြင်တွေ့နေတဲ့ဇောကပီတောင်ချင်မှာအများရန်မီးလောင်မှုတွေဖြစ်နေတယ်ဆိုတော့တမျိုးတော့မထင်ကြပါနဲ့ဘာဖြစ်လဲဆိုတော့တနေ့တစ်ခါမီးလောင်မှုပိတ်စာမရှိဘူးပိတ်စာမရှိဆက်လို့သေးရမှာနေ့တိုင်းလို့ကျွန်တော်တို့ဘက်ကမှဒီအမကားတွေ့နေရတယ်နော်နေ့နာပဲတွေ့ဒါအများရန်ဖြစ်နေပါတယ်တနေ့တစ်ခါနော်တမျိုးတော့မထင်နဲ့နော်အားလုံးမင်္ဂလာပါခင်ဗျာကျွန်တော်တို့အခုမြင်တွေ့နေတဲ့ဇောကပီတောင်ချင်မှာအများရန်မီးလောင်မှုတွေဖြစ်နေတယ်ဆိုတော့တမျိုးတော့မထင်ကြပါနဲ့ဘာဖြစ်လဲဆိုတော့တနေ့တစ်ခါမီးလောင်မှုပိတ်စာမရှိဘူးပိတ်စာမရှိဆက်လို့သေးရမှာနေ့တိုင်းလို့ကျွန်တော်တို့ဘက်ကမှဒီအမကားတွေ့နေရတယ်နော်နေ့နာပဲတွေ့ဒါအများရန်ဖြစ်နေပါတယ်တနေ့တစ်ခါနော်တမျိုးတော့မထင်နဲ့နော်အားလုံးမင်္ဂလာပါခင်ဗျာကျွန်တော်တို့အခုမြင်တွေ့နေတဲ့ဇောကပီတောင်ချင်မှာအများရန်မီးလောင်မှုတွေဖြစ်နေတယ်ဆိုတော့